အားလုံးမင်္ဂလာပါအခုကျွန်တော်ရှင်းပြခြင်းတဲ့အကြောင်းကတော့ကျွန်တော်ဒီစာကြောင်းကိုစင်ပွားတဲ့ပုံစံနဲ့အင်္ဂလိပ်စကားပြောကိုလေ့လာကြည့်အောင်ဒီပုံစံလေးသိသွားရင်ကျွန်တော်ဘယ်လိုမျိုးဒီမေးခွန်းပြောင်းတာတွေနောက်တစ်ခါကျစကားပြောတဲ့အခါမျိုးတွေမှာအထောက်အကူပြုသွားလိမ့်မယ်အဓိကကိုယ်ပိုင်အတွင်းနဲ့စာကြောင်းကိုစင်ပွားတဲ့နည်းစနစ်တစ်ခုလို့လည်းမှတ်လို့ရတယ်အဲ့တော့ပထမဆုံးကျွန်တော်စာကြောင်းတစ်ကြောင်းကိုစတည်တဲ့အခါမျိုးမှာကျွန်တော်အကြောင်းအရာကိုရင်စဉ်းစားတယ်အကြောင်းအရာကိုစဉ်းစားတဲ့အခါမျိုးတွေမှာကိုကဒီပြုလုပ်တဲ့အကြောင်းအရာလားပြုလုပ်နေတာလားနောက်တစ်ခုကကျတော့တခုခုဟုတ်တဲ့အကြောင်းတွေပြောတာလားဒါတော့အဓိကတော့ verb တွေနဲ့တွားတာပေါ့အကိုကရိယာတွေနဲ့တွားတဲ့အခါမျိုးတွေမှာကျွန်တော်အရင်ဆုံးအကြောင်းအရာအရင်ရှင်းထုတ်ရတယ်အခုကျွန်တော်ပြောမယ့်အကြောင်းအရာတော့ကျွန်တော် verb to do နဲ့ပြုလုပ်တဲ့အကြောင်းအရာမျိုးဥပမာကိုယ်ဆက်လက်တောက်တယ်ရေကူးတယ်အဝတ်လျှော်တယ်ဒါတွေကဆိုရင်ဘာဖြစ်လဲပြုလုပ်တဲ့အကြောင်းအရာဖြစ်သွားတယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဥပမာနေပတ်စံရှာရဲဆိုရင် you make money ဆိုတဲ့အသုံးပြုလို့ရတယ် you make money ဆိုတဲ့အသုံးပြုလို့ရတယ် coffee ဖြော်ရဲဆိုရင် you make coffee ဆိုတဲ့အသုံးပြုလို့ရတယ်နောက်တစ်ခုကကြတော့နေကအစည်းအဝေးတက်တယ်ဆိုရင် you attend a meeting ဆိုတဲ့အသုံးပြုလို့ရတယ်နေအစည်းအဝေးတက်တယ်ဆိုရင်အဲ့တော့ပြုမှုတာဖြစ်တဲ့အတွက်ကျွန်တော်တို့ကဘာနဲ့သက်ဆိုင်လဲဆိုရင်အကိုကရိယာ verb to do နဲ့သက်ဆိုင်တယ်အဲ့တော့နေကအစည်းအဝေးတက်တာလားဆိုတော့ do you attend the meeting ဆိုတဲ့အသုံးပြုလို့ရတယ်Do you attend the meeting နေအစည်းအဝေးတက်တာလားဆိုပြီးမေးလို့ရတယ်အဲ့တော့ကျွန်တော်အငင်းပြောင်းနေတယ်ဆိုရင် you don't attend the meeting ဆိုပြီးတော့အသုံးပြုလို့ရတယ်နေအစည်းအဝေးမတက်ဘူးအဲ့တော့မေးခွန်းထပ်ပြောင်းမယ်ဆိုရင်နေအစည်းအဝေးမတက်ဘူးလားဆိုရင် don't you attend the meeting ဆိုအသုံးပြုလို့ရတယ်အဲ့ဒါကကြတော့ကျွန်တော်အဲ့မှာ do တွေ don't တွေ happen verb တွေရှေ့ရောက်လာတာဒီလားမေးခွန်းဖြစ်သွားလိမ့်မယ်အဲ့နေရာမှာကျွန်တော်တို့ attempt နေရာမှာခြား verb တွေအစားထိုးကြည့်ပါခြားပတ်သွားတယ်။ဥပမာနင်းစလိတ်တောက်တယ်ဆိုရင် you smoke နင်းစလိတ်တောက်လားဆိုရင် do you smoke နင်းစလိတ်မတောက်ဘူးဆိုရင် you don't smoke ဖြစ်သွားမယ်။မတောက်ဘူးလားဆိုရင် don't you smoke လို့ဖြစ်သွားမယ်။အဲ့တော့ do တွေ don't တွေရှေ့ပေါ်တာဒီဗာမင်းကုန်းပြောင်းတာလဲလားမင်းကုန်းဖြစ်သွားလိမ့်မယ်။အဲ့နင်း coffee ဖြော်တယ်ဆိုရင် attempt နေရာမှာကျွန်တော် you make coffee ဆိုပြောလို့ရတယ်။ coffee ဖြော်လားဆိုတော့ do you make coffee ဖြစ်သွားမယ်။ coffee မဖြော်ဘူးဆိုရင် you don't make coffee ဖြစ်သွားမယ် coffee မဖြော်ဘူးလားဆိုတော့ don't you make coffee ဖြစ်သွားမယ်အဲ့ဒီနေရာမှာဒီကျွန်တော် do တွေ don't တွေက happen verb တွေဖြစ်သွားမယ်ခုန attempt တို့ကကြတော့ဖြစ်သွားလဲ main verb ဖြစ်သွားမယ်အဲ့တော့မေးခွန်းပြောင်းမယ်လားမေးခွန်းပြောင်းမယ်ဆိုကျွန်တော်တို့က happen verb ဖြစ်တဲ့အကိုကရိယာကို subject ဖြစ်တဲ့ you ရဲ့အရှိကိုပို့ပေးရတယ်အဲ့တော့ဒါကဘာလဲဆိုကျွန်တော်တို့ကစကားနဲ့လားမေးခွန်းပြောင်းတဲ့ပုံစံပေါ့ဒီပုံစံတိုင်းမှာ attempt နေရာမှာကျွန်တော်တို့ကအခြား verb 1နေကိုလိုသလိုပြောင်းလဲပြီးအသုံးပြုလို့ရတယ်အဓိကသိရမှာကျွန်တော်အခုသုံးသွားတဲ့ကာလကလက်ရှိပစ္စုပန်ကာလဖြစ်တဲ့အတွက် do အသုံးပြုတာဖြစ်သွားတယ်ဒီပုံစံလေးနဲ့လည်းကျွန်တော်တို့စာကြောင်းတွေပြောင်းလဲပြီးအသုံးချလို့ရပါတယ်ခင်ဗျအားလုံးပဲကြိုးရှိမယ်ဆိုရင် comment မှာ useful လို့ရေးသွားလို့ရပါတယ်ခင်ဗျ